包干都没吃吗？吃吗？没他妈饭，怎么去了？吃毛瓜香，哎，吃毛瓜香味，有瓜啥就会做一点。知道呀，咁你知道呀？人哋應該嚟到24日3လပိုင်း2025ငလင်းလောက်သွားတဲ့အချိန်တွေမှာဗျာဒါလေးကတော့ကျွန်တော်ပြည်သားအဝင်းပြည့်ရွေ့လမ်းကြောင်းကြီးပါဗျာစီးလမ်းအောင်ဗျာနည်းနည်းဟိုဘာချမောင်းတဲ့တွေဟိုးမှာကားစီးဟိုမှာကြောက်ကားစီးနော်ဒီတော့ဘာမှဖြစ်တယ်တော့မကြောက်ဘူးဗျာဟိုမှာသုံးမိတ်စီကတော့မြင်တဲ့အတိုင်းပဲဗျာရက်နေပြီဟိုးမှာလိုက်ထွက်ပြီး တော့ညာရီလို့ရတာတော့ထုတ်လို့ရသူကခေါ်မရဘူးလေဒီလိုတော့ဘာဖြစ်ဘူးလေထုတ်ချင်တယ်တော့နော်ထုတ်လို့ရပါတယ်ဒီတော့လည်းရပါတယ်ကွာ2ရက်လောက်ရပါတယ်ဒီတော့တော့ရထုတ်ချင်တယ်လက်ရှိပြည့်ရွေ့ချောင်းကြီးကတော့မြင်တဲ့အတိုင်းမှာပဲဗျာနော်ခဏကလေးလှုပ်သွားတဲ့အချိန်တွေမှာ12နာရီကျော်လောက်ကလှုပ်သွားတာကျွန်တော်တို့ကအဲ့လှုပ်တဲ့အချိန်တွေမှာဆိုအမြန်လန်း318ရွှေမကြီးထမင်းဆိုင်မှာကျွန်တော်တို့ကားလေးမြန်ပကတ်ထက်ရမ်းသလောက်အောင်းမရပါလေဗျာတစ်ခါမှတက်မှာတစ်ခါမှဒီလိုမျိုးမကြုံဘူးပါဘူးကျွန်တော်အသက်ဆို46နှစ်ရောက်ပါပြီဗျာအမလေးနားနေလေကြည့်လိုက်ဗျာတဘာဝဆောင်းတယ်ကြောက်ကြမကောင်းဘူးတဘာဝပြီးပြီမလီဒါလေးကတော့မြစ်သားအဝင်စမုံဒါစမုံလားဟဲ့ဘာရွာဘာတော့ဒါစမုံမောက်နော်စမုံမောက်ဟုတ်တယ်စမုံမောက်တရားကြီးကတော့ဘာမှမဖြစ်တော့ဘူးဗျာတရားအဝင်ကြည့်ပါဦးဗျာပြည့်ရွေ့ရောင်းကြီးတွေဆိုတာနည်းနည်းတော့ပြည့်ရွေ့ရောင်းကြီးမဟုတ်ပါဘူးဗျာဒါဆိုအင်္ဂလိပ်လို28ရက်3လ2025ပါဗျာအခုတနာရီကျော်မှမှတ်တမ်းတင်ထားတဲ့အနေထားပါဒီမှာဖြစ်သွားတဲ့ဖြစ်စဉ်မှာတော့သုံးမိတ်ရှင်မောင်းတစ်စီးကတော့လူတော့မမြင်ဘူးဗျသုံးမိတ်လေးကတော့ဟိုလမ်းဘေးမှာဘာမှတော့မဖြစ်ပါဘူးနောက်တော့ဟိုးရှေ့မှာကားတစ်စီးအဲ့ကားတစ်စီးကတော့လူတွေဘာတွေအနေဖြစ်တယ်တော့မကြားတော့ဘူးဗျဖြစ်စဉ်အရာကတော့ကားလေးကတော့ဟိုးမှာမြင်ရတဲ့အတိုင်းဖွေးလေးကဲကြည့်ပါဦးဗျာကြောက်ကဘာချိုးမြကြည့်ဟဲ့လူဝလုံးဟုတ်ပါထိတိုင်းမနော်ပေ20လောက်ကိုပြည့်ရွကြောင်းဖြစ်သွားတာကြည့်ပါဦးဗျာပေ20ကျောင်းတော့ပေ20လောက်ကြီးဒါဆိုရင်အနည်းဆုံးဒါပြင်ဆင်မှုဆိုတစ်လားလောက်ပြင်ဆင်မှဒီအနေထားအကောင်းကြီးပြန်ဖြစ်မှာပါတစ်လားလောက်ဒီလမ်းကြောင်းတစ်လားလောက်ကတော့ဟာဒီမြစ်သားနဲ့ပြင်စီလမ်းကြောင်းကတော့ယာယီပိတ်မှာပါရနော်ဒီနေထားဆိုတစ်လားလောက်နဲ့ပြင်ဆင်ရမှာအနည်းဆုံးပြင်ဆင်ရမှာတရားကတော့ထိခိုက်မှုတိတ်မရှိပေမဲ့မြေပြည့်ရွကြောင်းကြီးကတော့အင်မတန်မှခက်ခဲပါဗျာအမကြီးတို့ငလင်းလောက်တဲ့ချိန်ကဘယ်နာမှရှိတော့မကြီးရှေ့ဘယ်လိုကူးကြမှာတော့ခင်ဗျားတို့ထုတ်ကြည့်နေအဲ့ဒါကြီးကိုလဲနောက်သွားတာမဟုတ်ဘဲနဲ့ရှေ့ဘယ်လိုလိုက်တဲ့ကူးရမှာတော့မကြီးသွားခြင်းဟိုလဲနောက်နေသွားဒီကနေသွားမရတော့ဘူးသွားမရပါဘူးသူဇွတ်ကြီးဟိုထုတ်ကြည့်နေလေဗျာတကယ်ပြောစရာကြီး